ဒီနေ့မှာတော့ပုံဆွဲနဲ့ပြောစရာလေးတွေဖန်တီးဖို့လက်ဖိတ်ဆိုင်တစ်ဆိုင်ကိုကျွန်တော်ရောက်နေပါတယ်ဒီလိုနေရာမျိုးကိုရောက်တဲ့အခါကျွန်တော်ရဲ့အမှုပညာစိတ်ကူးတွေကပိုပြီးနှိုးကျလာတတ်ပါတယ်ထုံးစံအတိုင်းကျွန်တော်ရဲ့ sketchbook ရဲ့ fountain pen ကိုအိတ်ထဲထုတ်လိုက်ပါတယ်စာရွက်လူကြီးကိုကြည့်နေရင်လက်ဖိတ်ပူပူလေးကိုတန်ကုန်တောက်လိုက်တဲ့အခါစိတ်ကူးတစ်ခုရလာခဲ့ပါတယ်အဲ့ဒါကတော့ဆေးရောင်နေစားတောက်နေတဲ့လက်ဖိတ်ရည်ကိုဆေးရောင်ဖြစ်သုံးပြီးဖန်တီးခြင်းဘယ်လောက်ပြောဖို့ကောင်းမလဲဆိုတာပါပဲပုံမှန်ဆိုရင်တော့လက်ဖိတ်ခွက်ကိုဒီတိုင်းလေးထားပြီးအိမ်နေရဆွဲတာပါအခုကလက်ဖိတ်ခွက်ကိုလက်ကမြောက်ထားတဲ့ပုံစံလေးဆွဲခြင်းနေရပါဆိုင်ထဲမှာလက်ဖိတ်ခွက်ကိုတစ်ချိန်လုံးမြောက်ထားပြီးဆွဲရတာကြောင်တော့နောင်တော့နိုင်ပေမဲ့ကျွန်တော်တော်ပြောစရာကောင်းမယ်ထင်လို့ပဝင်းကျင်ကိုဂီးမဆိုင်ပဲအဲ့အတိုင်းလေးပဲဆွဲလိုက်ပါတယ်အမှုပညာလုံးလုံးတွေဆိုတာရှက်နေလို့မရဘူးလေလက်ဖိတ်ခွက်ကိုလက်တစ်ဖက်ကမြောက်ထားတာမို့အကြိုက်ဆွဲနေဖို့ကျွန်တော်မှအချိန်မရှိပါဘူးကျွန်တော်ခုသုံးနေတဲ့ fountain pen ကတော့ Sailor Fudiman 55 degree fountain pen ပဲဖြစ်ပါတယ်အခုကျွန်တော်ဆွဲနေတဲ့ပုံစံက negative shade ကိုကြည့်ပြီးအပြင်ဘက်က line တွေကိုရင်ဆွဲတယ်ပြီးမှအထဲထဲကလက်ချောင်းလေးတွေကိုဖြည့်လိုက်ပါတယ်ပကြီးဆွဲရဆိုတာတိကျလှပနေဖို့အတွက်ကိုယ့်ရဲ့ခံစားချက်ကိုလွတ်လပ်စွာဖော်ပြနိုင်ဖို့ကပိုရေးကြီးပါတယ်ကဲပုံလေးလည်းပြီးသွားပြီဆိုတော့လက်ဖိတ်ရည်နဲ့ဆက်လက်လေးတစ်ဖွာလောက်တောက်ပြီးအယောင်ချဲဖို့ပစ္စည်းတွေထုတ်ပါတယ်လက်ဖိတ်ခွက်ရဲ့ဘေးမှာဆက်လက်ပြကွက်ရှိပေမဲ့လက်ဖိတ်ခွက်နဲ့လက်ကိုပဲဆွဲကျင်တာမထင်ဆွဲခဲ့ပါဘူးဒါကပကြီးဆွဲရခြင်းရဲ့ကောင်းကွက်ပါကိုပကြီးကားထဲမှာပါထည့်မယ်ပါချန်ခဲ့မယ်ဆိုတာကိုယ်တိုင်ပဲဆုံးဖြတ်လို့ရပါတယ်အခုဆိုရင်တော့ဆေးတွေစပြီးတော့ထည့်နေပါပြီမဟုတ်ပါဘူးလက်ဖိတ်ရည်တွေစပြီးထည့်နေပါပြီအလင်းကျနေတဲ့နေရာလေးတွေကိုတော့အယောင်မချဲပဲလွတ်ထားခဲ့လိုက်ပါတယ်တကယ်ကိုစိတ်ချမ်းသာစရာကောင်းတဲ့ပကြီးဆွဲရတဲ့အခိုက်အတန့်လေးပါတုတ်တန်တဲ့ရောင်ဖြစ်ပြီးတော့လက်ဖိတ်ရည်ကိုအဆက်ကလေးတွေဖြချလိုက်ပါတယ်အဲ့ဒါနဲ့တင်အားမရသေးပဲလက်ဖိတ်ခွဲရဲ့ဖင်ကိုသုံးပြီးလက်ဖိတ်ကွင်းလေးတွေထပ်လုပ်လိုက်မှနေလို့ထိုင်လို့ပူကောင်းသွားတယ်အနုပညာအလုပ်လုပ်တယ်ဆိုတော့ကိုလုပ်ချင်တာလုပ်ဖို့ပဲလေဟောဒါနဲ့ကျွန်တော်စီမှာ urban sketching video clip လေးရှိပါတယ်စိတ်ဝင်စားဆိုရင် join လို့ရပါတယ်ကဲဆော့လို့လဲဝါသွားပြီဆိုတော့ခေါင်းစဉ်လေးပေးရမယ့်အချိန်ရောက်လာပါပြီကျွန်တော်ကတော့ have fun with tea လို့အမည်ပေးလိုက်ပါတယ်အခုဆက်လုပ်ရမှာတော့လက်ဖိတ်ရည်လေးတွေချောင်းအောင်ထားဖို့ပါပဲပုံကြည့်နေရင်တခုလိုအပ်နေရလို့ခံစားရတာကြောင့်အရေးကြီးလေးတွေထည့်ပြီးဆုံးဖြတ်လိုက်ပါတယ်ဒီလိုလုပ်လိုက်တာကပုံကိုပို့ပြီးအတိတ်နဲ့ရှိသွားစေပါတယ်ဒီနည်းလမ်းလေးကိုလည်းစမ်းကြည့်ကြဖို့တိုက်တွန်းနေပါတယ်လက်ဖိတ်မကြိုက်ဘူးဆိုရင်လည်း coffee ဒါမှမဟုတ် Ovaltine တို့နဲ့စမ်းသပ်ကြည့်လို့ရပါတယ်ဒီလိုလုပ်တဲ့အခါမှာအမှားမှန်ဆိုတာမရှိပါဘူးအဓိကကတော့ဖန်တီးရတဲ့လုပ်ငန်းတွေတစ်ခုလုံးကိုပြပပနဲ့စီးမျောခံစားဖို့ပါပဲအမှုပညာဆိုတာခက်ခက်တွေးနေဖို့မလိုပါဘူးဘဝမှာစိတ်ညစ်စရာရှိလာတဲ့အခါအခုလိုလက်ဖိတ်တစ်ခွက်နဲ့အတူပြပပပုံဆွဲကြည့်လိုက်ပါစိတ်ထဲရှိသလိုလွတ်လွတ်လပ်ဆွဲကြည့်တာကပဲဘဝကိုပိုပြီးရတာရှိနေတာပါလက်ဖိတ်တစ်ခွက်နဲ့အတူဖန်တီးမှုရဲ့ပျော်ရွှင်ခြင်းတွေကိုရှာဖွေနိုင်ကြပါစေ